့အတွေ့ရဲ့အချိုးလေးချစ်မှုလည်းကောင်းနေတယ်ဆိုတော့လေမောင်လေးကိုလည်းအားပေးချင်တဲ့ကျေးဇူးများကြီးတင်ပါတယ်ဟိုမောင်နှမနှစ်ယောက်ဆိုလို့ရုပ်လေးနည်းနည်းတော့ဆင်တယ်လို့တော့ရှင်တယ်ကိုယ့်ကိုနှစ်ယောက်လုံးပါတော့လေအမြဲမြင်နေကြဆိုတော့အဖေမတူဘူးလို့ပြောတယ်တချို့ရလည်းမတူဘူးပေါ့နော်တချို့ကျတော့လေဒါဟိုအခုမှဆိုင်မိနေတဲ့သူတော်များတော့အရန်တူပဲလို့ပြောတယ်အမျက်လုံးနေတို့ဟာရှီရတော့လို့ပဲတူပဲလို့ပြောတယ်တော့ပချိုင်နေပို့ပါတယ်အချင်းဆိုင်ကနည်းနည်းတော့ဆင်တယ်တမကညီမကျပို့ပြီးတော့အေးရယ်စကားလည်းနဲတယ်ပေါ့နော်အဲလက်ရှိမှာပြနေရယ်ပေါ့နော်ဒီ၈နာရီ၄၀ကမှာပြနေရယ်ရတမကုန်းအလင်ကမှာတမကုန်းဆိုတဲ့ character လေးကနေတရုပ်ဆောင်ထားတယ်ညီမကိုယ်တိုင်လည်းအခုကြီးဖြစ်တယ်ပေါ့ညာဘက်ဒီဆိုသူ့အားပေးဖြစ်တယ်အဲဆိုတော့ဟိုသူ့ကိုလိုရင်းလိုရယ်လို့ပြောလိုက်တယ်ပြီးရင်သူ့အရန်ကောင်းရင်ကောင်းတယ်ပေါ့နော်အဲလိုမျိုးလေးရောပြန်ပြောဖြစ်တယ်သူနဲ့ကတော့အဲလိုအနည်းငယ်မှိုင်းတရုပ်ဆောင်မှိုင်းနဲ့ပတ်သက်ရင်ကိုယ်လည်းတိတိလောက်သူ့ကိုပြောပြဖြစ်ပါတယ်ဒီလိုလေးအောင်မြင်မှုရလာတော့လည်းအရန်ဝမ်းသာပါတယ်ဟိုသူ့ကိုလည်းဒါပရိသတ်ချစ်တဲ့အနုပညာရှင်တရုပ်ဆောင်ကောင်းတယောက်ပေါ့တရုပ်ဆောင်ကောင်းဆိုတော့ဟိုကိုကြားရနေရရဲ့ဒီစရုပ်ကိုအလိုက်ကိုတရုပ်ဆောင်ဖေးခြင်းနဲ့ဟိုအဲ့လိုမျိုးတရုပ်ဆောင်ကောင်းတယောက်ကိုဖြစ်စေခြင်းနဲ့သူကတော့သူ့အဖြေချင်းနဲ့အောင်မြင်တဲ့လမ်းကြောင်းကိုလျှောက်စေခြင်းနဲ့သူကိုယ်တိုင်လည်းဒီအနုပညာရန်ဝါဒနာပါတဲ့သူတယောက်ဆိုတော့အဲသူ့မှာလည်းအနုပညာရည်သူလည်းရှိရဲဆိုတော့အဲ့လိုမျိုးအောင်မြင်စေခြင်းနဲ့သူကအရင်ကထိန်းစရာမလိုဟိုသူ့သူကသူ့စိတ်သူသိရဲပေါ့နော်သူဘာဖြစ်ခြင်းလဲဘာလုပ်ခြင်းလဲအဲ့လိုမျိုးသိရဲသူတယောက်ဆိုတော့ဟိုတိတ်ပြီးရောအဲ့လိုမျိုးကြီးဟိုထင်းစားလည်းမလိုဘူးပေါ့နော်၃နှစ်ခွဲกว่าရယ်သူကအခု20ပေါ့နော်ညီမအခု23ကျော်ပြီအမောင်လေးရောမိရောအပိနေပြတတိအားလုံးကျေးဇူးများကြီးတင်ပါရယ်လို့ဒီထက်မှကလည်းအပိပါပြီးတော့အခု November 28မှာလာမယ့်ဒီပကံမျိုးသူကားလေးကိုလည်းအပိပါလို့